မင်္ဂလာပါရှင်။ CNI သတင်းဌာနရဲ့အောက်တိုဘာလ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တရုတ်ကွန်မြူနတီပါတီရဲ့ကွန်ကရစ်အစည်းအဝေးမှာပေါ်လစ်ဖြူရိုခေါင်းဆောင်တွေရဲ့အပြောင်းလဲဟာမြန်မာနိုင်ငံအပေါ်အကျိုးသက်ရောက်မှုမရှိနိုင်ဘူးလို့ဒေါက်တာလကျော်စောကတုံ့သက်ပြောဆိုလိုက်တဲ့သတင်း။ရှီကျင်းပင်ဟာအနာရကွန်မြူနတီပါတီခေါင်းဆောင်အဖြစ်တတိယအကြိမ်၅နှစ်တတန်ဆက်လက်ထမ်းဆောင်အောင်မဲ့အပေါ်တင်မာမှုများနဲ့ရင်ဆိုင်နေရတယ်ဆိုတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့တရုတ်ကွန်မြူနတီပါတီရဲ့ကွန်ကရစ်အစည်းအဝေးမှာပေါ်လစ်ဖြူရိုခေါင်းဆောင်တွေရဲ့အပြောင်းလဲရှိတော့လဲမြန်မာနိုင်ငံပေါ်အကျိုးသက်ရောက်မှုမရှိနိုင်ဘူးလို့တရုတ်မြန်မာအရေးလိလာတုံ့တက်တူဒေါက်တာလကျော်စောကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ကွန်မြူနတီပါတီရဲ့ကွန်ကရစ်အစည်းအဝေးမှာပေါ်လစ်ဖြူရိုခေါင်းဆောင်တွေအပြောင်းလဲရှိတော့လဲမြန်မာနိုင်ငံအပေါ်အကျိုးသက်ရောက်မှုမရှိနိုင်ဘူးလို့တရုတ်မြန်မာအရေးလိလာတုံ့တက်တူဒေါက်တာလကျော်စောက CNN သတင်းဌာနကိုပြောပါတယ်။2022ခုနှစ်အောက်တိုဘာ20ရက်ကကွန်မြူနတီပါတီရဲ့ကွန်ကရစ်အစည်းအဝေးပြည်ဆောင်သွားခဲ့ပြီးခေါင်းဆောင်အပြောင်းလဲတွေရှိခဲ့တယ်လို့ရှီကျင်းဖင်ကိုတတိယအကြိမ်ငါးနှစ်တတားဆက်လက်ထမ်းဆောင်ဖို့ရွေးချယ်တင်မြှောက်ခဲ့ပါတယ်။တရုတ်ကွန်မြူနတီပါတီကခေါင်းဆောင်တွေအပြောင်းလဲရှိတဲ့အချိန်ပါတီရဲ့ policy တွေပြောင်းလဲမှာမဟုတ်ကြောင်းဒါကြောင့်မြန်မာနိုင်ငံအပေါ်တစုံတရာအကျိုးတရားမှုမရှိနိုင်ဘူးလို့တရုတ်မြန်မာအရေးလေးလာတုံ့တက်တူဒေါက်တာလကျော်စောကပြောပါတယ်။အိုကျမကြည့်ရတော့ဘာမှသိထူးထူးခြားခြားရှိမှမထင်ဘူး။ဘာဖြစ်လို့လဲဆိုတော့တို့က policy တွေသိပြောင်းမှမဟုတ်ဘူးလေ။နောက်တစ်ခုကလည်းအခုဟာကဟိုပါတီရဲ့ခေါင်းဆောင်မှုကသာပြောင်းတာ။ဟိုအစိုးရအဖွဲ့အစည်းတို့ဘာတို့ကမပြောင်းသေးဘူး။လာမယ့် March လကျကမှပြောင်းမှာ။အဲ့ဒါကြောင့်မလို့လောလောဆယ်ကတော့သိပြဿနာကြီးကြီးမားမားရှိမှမဟုတ်ဘူးထင်တယ်။အဲမနေ့ကဟိုဟိုနေ့အပီးမှာကွန်ကရစ်အပိတ်ပွဲမှာပေါ့နော်ရှီကျင်းပင်ပြောသွားတဲ့မိန့်ခွန်းနဲ့မှာတော့ဒီနိုင်ငံတကာနဲ့ပတ်သက်လို့သိထူးထူးခြားခြားပြောမသွားဘူးခါတိုင်းပြောနေကြစကားတွေပဲပေါ့ဗျာအဲသူတို့တရုတ်ပြည်ကိုဖွံ့ဖြိုးတိုးတက်အောင်လုပ်မယ်တရုတ်ပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကြောင့်ချမ်းသာကြွယ်ဝလာတာကြော်ရလာတာကိုလည်းအဲကဘာကြီးကိုမျှဝေသွားမယ်ပေါ့ဗျာအဲ့အရာတွေပဲပါတယ်ထူးထူးခြားခြားဟိုနေမပါပါဘူးသူကအဲ့ငင်းရန်ရေးတို့ဖွံ့ဖြိုးတိုးတက်ရေးတို့ဒီမိုကရေစီရေးတို့ဒါတွေပဲခါတိုင်းပြောနေကြစကားတွေပါပဲတရုတ်ကွန်မြူနတီပါတီအနေဖြင့်တရုတ်နိုင်ငံအကျိုးစီးပွားအတွက်လှုပ်ရှားရှိတကူလှုပ်ဆောင်သွားမှာဖြစ်ကြောင်းမိမိတို့အနေဖြင့်လည်းငြိမ်းချမ်းရေးစီးပွားရေးဖွံ့ဖြိုးရေးမှာအတားအဆီးဖြစ်နေတဲ့ဆက်အနာရှင်စနစ်ပြုတ်ချရေးကြိုးပမ်းရမှာဖြစ်တယ်လို့၎င်းကပြောပါတယ်ဂျင်မာပြည်စည်းထားတဲ့တရုတ်ကွန်မြူနတီပါတီရဲ့ကွန်ကရစ်ဟာတရုတ်ကွန်မြူနတီပါတီနဲ့တရုတ်နိုင်ငံရဲ့ချစ်ဆက်သွားမဲ့လမ်းကြောင်းကိုသာရွေးချယ်ပြီးဆုံးဖြတ်ချမှတ်ခဲ့ခြင်းဖြစ်ကြောင်းမြန်မာပြည်အတွက်တရားမှုရှိမှာမဟုတ်ဘူးလို့နိုင်ငံရေးလေးလာတုံ့တက်တူဦးတန်းစိုးနိုင်ကစီအန်နိုင်သတင်းဌာနကိုပြောပါတယ်အကြောင်းလဲရှိမှာမဟုတ်ဘူးလို့ကျွန်တော်တော့ယူဆတဲ့အကြောင်းပါသူရဲ့ပထဝီနိုင်ငံရေးအနေအထားရဗမာပြည်ကဘယ်အင်အားစုပဲအာဏာရလာလာသူလွှမ်းမိုးနိုင်အောင်လို့သူလိုချင်တဲ့လမ်းကြောင်းတိုင်းလိုက်ပါလာဖို့အတွက်သူကတော့ခင်းကျင်းနေရာချထားထားမှာဖြစ်ပါတယ်အဲ့ဒါကိုပြောင်းလဲနိုင်တဲ့အင်အားစုဗမာပြည်မှာမမြင်သေးဘူးလို့ကျွန်တော်ပြောပြရစီတယ်တရုတ်ကွန်မြူနတီပါတီရဲ့ပါတီညီလာခံအောင်မြင်စွာကျင်းပနိုင်ခြင်းအပေါ်ညီတော်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ရခိုင်တပ်တော် UNAA ပလောင်ပြည်လွတ်မြောက်ရေးတပ်ဦး FSNTNNA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA တို့မှဂုံပြူတူဝန်လာပေးပို့ခဲ့တယ်လို့တီးရပါတယ်။လက်ရှိတရုတ်တံမရရှီကျင်းဖင်ကိုပါတီကွန်ကရက်ကနေ9နှစ်တက်တာအတွက်အထွေထွေတွင်းရုံးမှုအဖြစ်ခံရခဲ့ပြီးဗော်လစ်ပြူရိုအမြဲတမ်းအဖွဲ့ဝင်ခုနှစ်ဦးအပါအဝင်အဖွဲ့ဝင်24ဦးကိုရွေးချယ်ခဲ့တယ်လို့တီးရပါတယ်။အဲ့ဒီအတိတ်ရွေးချယ်ခဲ့တဲ့ဗော်လစ်ပြူရိုအဖွဲ့ဝင်ခုနှစ်ဦးမှာအရင်ကပေါ်လစ်ပြူရိုအဖွဲ့ဝင်တွေဖြစ်ခဲ့တဲ့လီခဲချန်၊လီဆန်ချူ၊ဝမ်ယန်၊ဝမ်ဟူနီ၊ဝမ်ဂျန်တို့မှာပါဝင်တော့ပါဘူးတရုတ်နိုင်ငံဟာနိုင်ငံရေးအကြတဲ့ဖြစ်ကလက်နက်ကင်ပြည်ပခါတွေကြေကြေပြန့်ပြန့်ဖြစ်ပွားနေတဲ့အင်းနီချင်းမြန်မာနိုင်ငံအပေါ်တစုံတရာလွှမ်းမိုးထားနိုင်ခြင်းကြောင့်အခုပေါ်လစ်ပြူရိုအပြောင်းလဲကနေမြန်မာအရေးချီကမှုအတိတ်တွေဖြစ်ဆောင်ရွက်လာမလားစောင့်ကြည့်လျက်ရှိနေကြပါတယ်ချခိုင်းပြည်နယ်အတွင်းမှာစေဝါအသက်ဆောင်ခွင့်တွေကိုကန့်တတ်ထားတဲ့အတွက်မြို့နယ်အများစုမှာရှိတဲ့ဆေးဆိုင်တွေနဲ့ဆေးကုံတွေတွေထံမှာဆေးဝါးလက်ကျန်နေနေတာကြောင့်တင်ဆက်ခွင့်ရဖို့ခွင့်ပြုချက်တောင်းခံထားရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်ရခိုင်မြို့နယ်အတွင်းစေဝါတည်ဆောင်ခွင့်တွေကိုကတ်တက်ထားတာကြောင့်မြို့နယ်အများစုမှာရှိတဲ့စိတ်ဆိုင်တွေနဲ့စိတ်ကုံတွေတွေမှာစေဝါလက်ကျန်အနည်းငယ်ပဲကျန်ရှိတော့တဲ့အတွက်ရခိုင်မြို့နယ်ကုံတွေများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ကတဆင့်စေဝါတွေကိုတည်ဆောင်ခွင့်ရရှိဖို့အခွင့်ပြုချက်တောင်းခံထားတယ်လို့ကုံတွေထံကနေသိရပါဗျ။ယခုလက်ရှိမှာရေရှည်သုံးတုံးနေရတဲ့စီချိုသွေးချိုသွေးတို့လိုစေဝါတွေကပြက်လက်နေတယ်လို့ရခိုင်ကစေဝါကုံတွေတို့က CNI ဒိုင်းနာနာကိုပြောပါဗျ။ကျွန်တော်တို့မှာလည်းအရင်ကတော့ဆေးရည်လေးတုံးဒီစီလာဆောင်မိတ်နဲ့ဆေးတွေသိမ်းခွင့်ပေးတယ်။အုံလေးကတရုံရေဂျစ်တာရှိရဲ့ဆေးတွေပေါ့နော်။
ก็ที่ชูชีวิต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 
ตัวนี้ก็เนาะตามนี้เนี่ยตัวนี้ยามาสมัยที่เด็กๆตอนนั้นสมัยนี้ยังไม่ได้ทำเลยนะครับเนาะตอนนี้ก็ไปต่อเป็นตัวที่ต่อไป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 
ီစစ်တွေမြို့ကတစေရခိုင်ပြည်နယ်အတွင်းကြန့်ရှိတဲ့မြို့တွေကိုဆက်လက်ဖျက်ဖြူးတယ်လို့သိရပါတယ်။လက်ရှိမှာစစ်တွေမြို့ကိုဝင်ရောက်မဲ့ဆေးဝါးတွေကိုကတ်တန့်ထားတဲ့အပြင်ကြန့်ရှိတဲ့မြို့နယ်တွေကိုလည်းဖျက်ဝင်ခွင့်မရဘူးလို့စေးဆိုင်တွေ၊စေးကုံတွေတွေနဲ့စေးလုံငန်းရှင်တွေကပြောပါတယ်။စေးကုံတွေတွေနဲ့စေးဆိုင်ကြီးတွေကတင်တွင်းနဲ့စားတွေရောက်ရှိတဲ့အချိန်မှာမြေပြင်ချက်လက်တွေကိုတေချာစစ်ဆေးပြီးရခိုင်ပြည်နယ်ဆိုရအဖွဲ့ထံတင်ပြသွားမယ်လို့ရခိုင်ပြည်နယ်ကုန်သည်နဲ့စက်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးတင်အောင်ဦးကပြောပါတယ်။စေးဝါးတွေကတော့လက်ရှိဒီစေးဝါးဆန့်ကျင်တဲ့လုပ်နေတဲ့ကုမ္ပဏီတွေရဲ့နောက်ပြီးတော့ဒီစေးဆိုင်ကြီးတွေပေါ့လေစေးဆိုင်ကြီးတွေကနေတော့ဒါတို့စီမှာစေးလက်ထံတွေကနေလာပြီဆိုပြီးတော့အော်ဒီကနေ့အဆက်ကတော့ကျွန်တော်ကိုဟိုကကျွန်တော်ကိုလာပြီးတော့ပြောကြရတယ်ရှိပါတယ်။ဒါပေမဲ့ကျွန်တော်တိကျတော့တော့ဒီနေ့တော့ဘယ်လိုစားအပေါ်မှာဘယ်လိုစားဆိုစားရဆိုပြီးတော့ကျွန်တော်တို့အတင်းကိုဒီရဒီစေဝါဒီဝါတီဒီပိတ်စာလေးမှာအသေးစိတ်ဟာလေးကိုကိုင်းပေးပါဆိုတော့ဒီနေ့တော့ကျွန်တော်ကိုစားတင်တယ်တော့ကျွန်တော်ကိုပြောပါတယ်။ဒါဆိုလက်ရှိချိန်ကတော့သူစားရောက်ပြီဆိုတော့မှလည်းကျွန်တော်တို့ကတော့ဒီကဲဟောတက်ဆိုင်ရတာတော့ရှိတဲ့ပုံစံဒီမှာတော့အဲရမီတက်ဆိုင်တာဒီဟာလေးကပမာလေးကျွန်တော်တို့ကအမှန်ဒီဟောကောက်ဆုရလာဆိုတဲ့ဟာလေးတစ်ခုလည်းကျွန်တော်တို့ပတ်တော်တာစင်တာစီစီရအောင်ပါတော့ကျွန်တော်တင်းနေရတော့ဒါလည်းတေးကြလို့ဆိုတော့မှကျွန်တော်တို့ကတော့လည်းဒါအများဆုံးဒီတည့်နေ့အတွင်းမှာကျွန်တော်တို့ကတော့တေးလာပြီးဆိုရှင်ကျွန်တော်တို့ကဆက်နေပြီးတော့ဒီဟာကိုဒါအရင်ကဆိုတာဖွင့်ဒီကိုတစ်ဆင့်ကျွန်တော်တို့ကဒီဟာလေးကိုပြင်ဆင်နိုင်တဲ့မင်းလန်းလေးတွေကိုကျွန်တော်တို့ဟာကိုဒီပေးဖို့တော့ကျွန်တော်တို့ကတော့ဒါသူတို့ဟိုဟာကိုဒီဆက်ပြီးတော့ဆင်ပြတော့ねအစီအစဉ်လေးရရှိပါလိမ့်ကြစေဝါတည်ဆောင်ခွင့်ကတ်တက်ချက်တို့ကြောင့်စေယုံတုံးစေဝါတွေအတွက်တင်တာအောင်ထားတဲ့ကုမ္ပဏီတွေကလည်းရခိုင်ပြည်နယ်ကိုအချိန်မီပို့ဆောင်ဖို့အခက်အခဲဖြစ်နေကြောင်းပို့တတ်ဖို့အတွက်အသုံးပြုတဲ့စေဝါတွေကလည်းပြတ်လက်နေတယ်လို့သိရပါဗျ။အဲ့ဒီနောက်တချို့သောစေဝါတွေကဆစ်လက်ကျန်နေပါနေတာကြောင့်ဈေးပြည့်တဲ့ရောင်းချမှုတွေမရှိစေဖို့လိုတလောက်ရောင်းချခြင်းမပြုဘဲအကန့်အသတ်နဲ့ပဲရောင်းချနေရတယ်လို့စေရောင်းဆိုင်တွေထံကနေသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာအများဆုံးရှိတဲ့ထိုင်းနိုင်ငံမဲဆောက်မြို့မှာဖန်စီစစ်စစ်မှုတွေပုံမတင်ကြလာတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တဲ့ရင်ပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်။မြန်မာလူမျိုးအများဆုံးနေထိုင်အလုပ်လုပ်ကိုင်လျက်ရှိတဲ့ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာအခုရက်ပိုင်းအတွင်းအဖမ်းဆီးတဲ့စစ်စစ်မှုတွေဟာပုံမတင်ကြများပြားလာတယ်လို့မြန်မာလူထုမှရေးဆောင်ရွက်နေတွေက CNN သတင်းဌာနကိုပြောပါရယ်။အဲဒီလိုဖန်စီစစ်စစ်တဲ့အခါမှာမဲဆောက်မြို့မှာတရားမဝင်နေထိုင်နေတွေအလုပ်လုပ်ကိုင်နေတွေကိုအဓိကထားပြီးတော့သူတို့ရှိနိုင်တဲ့စက်ရုံအလုပ်ရုံတွေနဲ့နေရာတွေမှာလိုက်လံရှာဖွေစစ်ဆေးနေတာဖြစ်တယ်လို့မြန်မာလူထုမှရေးဆောင်ရွက်နေသူတွေက CNN သတင်းဌာနကိုပြောပါတယ်။လက်ခရိုင်ထဲမှာတော်တော်ဖမ်းနေဗျာ။ဖမ်းနေဒီဟာပေါ့ဆစ်ဆေးရနေကတော့နည်းနည်းဖမ်းနေပေါ့။ဒီမဲဆောက်မြို့ထဲမှာရှိတဲ့စက်ရုံအလုပ်ရုံတွေလူနေအိမ်တန်းရားတွေပေါ့ကျွန်တော်တို့အမြင်မြန်မာအများစုငှားနေတဲ့အဲတန်းရားတွေအဆောင်တွေကိုဒီလိုဝင်ပြီးတော့ဆစ်ဆေးတာတွေတွေ့ရတယ်ဗျာ။အော်တိုဘာလ19ရက်နေ့မှာစက်ရက်တည်းကိုပဲဒီမဲဆောက်မြို့တွင်လည်းကိုလူပေါင်း640ကျော်ဖမ်းလိုက်တယ်အဖွဲ့ဆောင်ပေါ့ဆိုင်ရနာပိုင်းနေခန်းနေဆိုတော့အဲ့ဒီကနေမှတခါဒီ19 20 21ရက်22ရက်နေ့ထိဖမ်းနေဆိုတော့အဲတော်တော်အဖမ်းစီးတွေပုံမူပြီးတော့မှတင်းကျပ်တယ်နောက်တစ်ခုကဒီ time net ဇက်တယ်မှာပေါ့ကျွန်တော်တို့အင်ဂျင်နိုင်ငံဖြစ်တဲ့ဒီမြောက်ဒီတစ်ဖက်ကန် time net ဇက်တစ်လျှောက်လုံးမှာလည်းလုံလုံကြီးပုံမူတင်းကျပ်တာတွေကိုတွေ့ရတယ်ဗျအရင်ကကျတော့ဒီသူတို့စစ်ဆေးတွေကလာလက်မှတ်တွေပြည့်စုံတာပေါ့လက်မှတ်မရှိတာတွေကိုအဲဖန်စီရတွေတွေ့ရတာပေါ့နော်
Now the hoodie say you know your name, what I miss already, I know the Madame Shila, Mashila, or no, Arari, Arari, Sicilari, Shide, and Lantuani, the Adivitarati, Palila, or no, Yale, Sicilari, Shido. A good not by the Sissi Moody, Blue Dollars, or Nezemuma, the Chicken Moody, Diabury Penny, or Tai Suyaga, Wabo, Nezem Longo, you, Pumu, Tinja, like the General Lieutenant. မဲဆောင်မြို့မှာအောက်တိုဘာ19ရက်ကနေ22ရက်နေ့အထိဖမ်းဆီးခံရတဲ့လူဦးရေဟာ1600ကျော်ရှိကြောင်းအဲ့ဒီအဖမ်းခံရသူတွေကိုအရေးယူဆောင်ရွက်မှုတွေမပြုလုပ်တော့ဘဲထိုင်းမြန်မာနိုင်ငံအမှတ်နဲ့ချစ်ချီတကြားကိုပြန်ပို့ဖို့ထိုင်းလဝကကစီစဉ်နေပြီဖြစ်တယ်လို့မြန်မာရှေ့ပြောင်းအလို့သမားရေးဆောင်ရွက်နေသူကိုသားကြီးကစီအန်အန်သတင်းဌာနကိုပြောပါရယ်ထိုင်းအာဏာပိုင်နေအနေနဲ့ထိုင်းနိုင်ငံ
ဒီလုံးနဲ့အာကျွန်တော်ထင်တယ်လေးရဲ့၅ရဲ့တည်းရှိသေးတယ်ခင်ဗျာ။အာနိုင်ငံတကာအနေပြီးတော့အထူးသဖြင့်တော့အာအမေရိကန်လို့တော့အမှန်လေးအကောကြပါတော့နိုင်ငံဒီမှာနိုင်ငံနဲ့ဆက်ဆံနေတဲ့အထူးသဖြင့်ထိုင်းနိုင်ငံလိုနိုင်ငံမျိုးဟိုမြစ်တဲ့အခါနဲ့ဟဲ့လားတကယ်လို့တောင်းတဲ့နောက်ပြီးတာလူတွေဝေဒီဝေဒီဖြစ်ပြောလို့တော့ရှိသေးတယ်။ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့အဲ့လိုအတင
င်းနေနဲ့ဖမ်းဆီးကြတွေကဆက်လာတယ်ဆိုတော့ဒါဘာများအကြောင်းရှိခဲ့တော့မပြောတတ်ဘူးဗျလူသစ်စင်းတို့ဘာလို့ဥတွေတခုထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာဆိုအဲ့လိုမျိုးအေးအေးယူတဲ့ဟာကိုစုံလန်းယူရတာဟာနောက်ပြီးတော့ဖမ်းဆီးရတာမျိုးတွေကတော့ဖြစ်တတ်တယ်ဗျဒါမဲ့ဒီကာလမှာတော့နည်းနည်းလေးတူကြတာအဲ့ဒီခုနလိုဟိုဘလော့ကမလည်းလွတ်တော်မှတ်တွေပါလေအနေနဲ့ကတောင်းဆိုပြီးတော့လုပ်တဲ့အချိန်မှာမှဘာလို့အဲ့လိုမျိုးထပ်ပြီးတော့ဖြစ်နေတော့ပြောရခံမနာခက်ခက်ဖြစ်မှာပေါ့နော်ထိုင်းနိုင်ငံမှာမြန်မာရှေ့ပြောင်းလုပ်သားတွေတန်းနေကြီးရှိပြီးတော့အဲ့ဒီအထက်မှာတရားမဝင်နေထိုင်အလုပ်လုပ်ကင်သူတွေဟာလည်းအများအပြားရှိပါတယ်လက်ရှိမှာတော့မဲဆောက်မြို့အပါအဝင်ထိုင်းနိုင်ငံရှိနေရာအနှံ့အပြားမှာတရားမဝင်နေထိုင်အလုပ်လုပ်ကင်နေသူတွေကိုရှောက်ပွေဖမ်းဆီးတာနဲ့စစ်စစ်တာတွေဟာပုံမှန်တင်းကျပ်များပြားလာတာဖြစ်တဲ့အတွက်ကြောင့်မြန်မာရှေ့ပြောင်းနေအတွက်အခက်အခဲပိုဖြစ်စေတယ်လို့မြန်မာလူထုမှအရေးဆောင်ရွက်နေသူတွေထံကနေသိရပါဗျ။အထောက်အထားပြည်ဆောင်ရှိတဲ့လူတော့ပဲလွတ်ပြီးတော့မှမပြည်ဆောင်သေးတဲ့သူတွေပါဒီအုပ်စုတွေထဲမှာဒီအထောက်အထားမဲ့စီတဲ့အုပ်စုတွေထဲမှာအဖမ်းခံရတာတွေ့ရတယ်ဗျ။ဒီတက်တဲ့နိုင်ငံတော်မဲ့စီတွေကတော့ဟိုအစစ်တဖြစ်တော့ဒီ UN ကြီးကတည်းကနေပြီးတော့အတိမတ်ပြုတ်ပြီးတော့မှစားဆောင်တွေပေါ့နော်။အဲတွားလာတဲ့လက်မှတ်တွေတခုထုတ်ထားပေးတာတွေရှိတယ်။ဒါပေမဲ့ဒီနေရာတွေကလည်းဟိုအချိန်မီပေါ့အဖမ်းခံရတဲ့အခါကျရင်ထိုင်းနိုင်ငံကလည်းကိုရောက်သွားပြီဆိုရင်သူတို့ကအချိန်မီ UN ကြီးကတည်းကနေပြီးတော့လာရောက်ကူညီတာတွေပြန်လည်းထုတ်သွားတာမျိုးတွေရှိတဲ့သူဆိုရင်တော့အဲတက်တာတာပေါ့နော်တချို့တွေကြတော့လေအဲ့ဒီ UN ကြီးကလည်းပတ်သက်ပြီးတော့မှဆက်တွေ့တယ်လက်မှတ်တွေရှိတယ်လို့ပြောလို့ရှိရင်ဒါကိုဟလာတက်တဲ့နိုင်ငံတွားမယ်ဆိုပြီးတဲ့နိုင်ငံရေးခေါ်လုံးကတောင်းထားတဲ့သူတွေအနေနဲ့သူတို့ဒီ IDC လို့ခေါ်တဲ့ဘဏ်ကောက်ဟလာဟိုပါပေါ့နိုင်ငံကြတာအချုပ်ခန်းကိုပို့လိုက်တာတွေရှိတယ်လက်ရှိမှာတော့ထိုင်းနိုင်ငံအနှံ့ပြားမှာအဖမ်းဆီးများနေတဲ့အတွက်ကြောင့်မြန်မာတွေအနေနဲ့အသွားအလာတွေကိုအထူးတတိထားကြဖို့လိုအပ်ကြောင်းထိုင်းကိုခိုးဝင်မယ်ဆိုပါကလည်းလက်ရှိမှာလုံခြုံရေးဟာပုံမတင်ဆက်ထားတဲ့အတွက်ကြောင့်ဘက်ခရနိုင်ချင်မြပြကြောင်းမြမလုံတမရေးဆောင်ရွက်နေသူတွေကတတိပေးပြောဆိုထားပါတယ်ဆက်လက်ပြီး CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှီကျင်းပင်ဟာအာနယကွန်မြူနတီပါတီခေါင်းဆောင်အဖြစ်တတိယအကြိမ်၅နှစ်သက်တမ်းဆက်လက်ထမ်းဆောင်အောင်မဲ့အပေါ်တင်မမှုများနဲ့ရင်ဆိုင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်ရှီကျင်းဖင်ဟာအာနာယကွန်မြူနတီပါတီရဲ့ခေါင်းဆောင်ဖြစ်အော်တိုဝါလာ24ရက်နေ့ကတရရအချိန်9နှစ်တက်တဲ့ဆက်လက်ထမ်းဆောင်မှာဖြစ်တာကြောင့်ကုံတော်ရေးလုံချုံရေးနဲ့လူခွန်ရေးဆိုင်ရာတို့မှာတရုတ်နဲ့ပုံမတင်းကျက်လာမယ့်အလားအလာကိုကမ္ဘာကရင်ဆိုင်နေရကြောင်း AP သတင်းဌာနကရေးသားဖော်ပြထားပါတယ်။ရှီယာပြည်တွင်းထိန်းချုပ်မှုကိုတင်းကျက်ထားပြီးပြည်ပမှာသူ့ရဲ့ဩစာတိုးပွားလာစေရန်အတွက်တရုတ်ရဲ့စီးပွားရေးအင်အားကိုအသုံးချဖို့ကြိုးစားနေပါတယ်။ယခုလာတွင်ပေကျင်းဟာအမေရိကန်ရဲ့မဟာမိတ်များကမ္ဘာလုံးဆိုင်ရာလုံခြုံရေးနဲ့စီးပွားရေးစီးပင်းစည်းကမ်းများပြပြအောင်စူးစမ်းနေတယ်လို့ဝါရှင်တန်ကစွပ်စွဲခဲ့ပါတယ်။ကမ္ဘာစနစ်ပြပြီးတရုတ်မှာအဖြစ်ရှိပါတယ်လို့ရှီကျင်းဖင်ပြောကြားချက်ကိုလန်လန်စီးပွားရေးအကြောင်းမှာဝီလျံကော်လန်ဟန်ကကိုးကားရေးသားခဲ့တာဖြစ်ပါတယ်။ရှီကျင်းဖင်ကတရုတ်ပုံစံကိုကမ္ဘာအစီအစဉ်ရဲ့စံနှုန်းတစ်ခုအဖြစ်ထပ်တလဲလဲပြောနေတာကြောင့်စည်ရေးတိုက်ပွဲကိုပြန်သွားတဲ့သဘောပါပဲလို့သူကမှတ်ချက်ချခဲ့ပါတယ်။အော်တိုဘားလ22ရက်နေ့ကပြီးခဲ့တဲ့ကွန်မြူနတီပါတီရဲ့ကွန်ဂရက်အစည်းအဝေးမှာတရုတ်ပြည်တွင်းမှာအများပြည်သူစိတ်နှောက်ယှက်ဖြစ်စေပြီးစီးပွားရေးနဲ့ကုန်သွယ်ရေးနှောင့်နှေးစေတဲ့တင်းကျပ်လုံနဲ့ကိုဗစ်ဆိုင်ရာမဟာဗျူဟာအပြောင်းလဲလုပ်မယ့်အစီအစဉ်များကိုရှီကအရေးယောင်တာပြတ်တက်ခဲ့ခြင်းမရှိပါဘူး။နေပြည်တော်ပိုင်းမှာမိမိကိုယ်ကိုပုံမအားကိုရန်စည်ရေးဖွံ့ဖြိုးတိုးတက်မှုနဲ့ဗေကျင်းရဲ့အဓိကအကျိုးစီးပွားတို့ကိုအကာအကွယ်ပေးရန်ရှီကတောင်းဆိုခဲ့ပါတယ်။ဝါရှင်တန်ပါဝင်အာရှအိမ်နီးချင်းများနဲ့ဆက်ဆံရင်းတင်းမာစေတဲ့ဗေကျင်းရဲ့လက်ရှိမူဝါဒများကိုအပြောင်းလဲလုပ်ရန်မရှိကြောင်းလဲသူကကြေညာခဲ့ပါတယ်။
ထောင်ကွယ်၄၉ခုနှစ်တရုတ်ကွန်မြူနစ်တို့အောင်ဝဲခံခဲ့တဲ့ရွှေခေတ်ကိုတာယာမနေပဲကြောက်ခိုင်ပြီးလက်ရှိအာဏာရကွန်မြူနစ်ပါတီရဲ့စီးပွားရေးလုံခြုံရေးနဲ့ရင်းကျေးဝန်ဆိုင်ရာတို့ကိုပုံမှန်အတက်ဝင်လှုပ်ရှားစေဖို့တရုတ်ပြည်ကြီးပြန်လည်နှုတ်ပြလမ်းစမ်းလာစေဦးစားပေးကြရန်ရှီကတောင်းဆိုခဲ့ပါတယ်။ လင်းနေဝါရဘုခံရတဲ့ရှီယာတရုတ်ကိုနိုင်ငံရေးနဲ့စီးပွားရေးညှင်းညှင်းချမ်းချမ်းနဲ့လွတ်လွတ်လပ်လပ်ဖော်ဆောင်နိုင်စေဖို့သူရဲ့လိုလားတောင်းတာတဲ့အတွေးခေါ်တွေကိုအားယူသင့်ပါပြီလို့အာရှလူ့အဖွဲ့အစည်းဥက္ကဋ္ဌဟောင်းနဲ့ဩစတြေးလျကွန်ကြီးချုပ်ဟောင်းဖြစ်သူကေဗရက်ကနိုင်ငံတကာရေးရာစားဆောင်မှာရေးသားခဲ့ပါတယ်။မြန်မာနိုင်ငံကြီးလုပ်ငန်းစဉ်ကိုစဉ်းစားဆွေးနွေးဖို့
စဉ်းစားဆွေးနွေးရန်အတွက်အရှေ့တောင်ရှာနိုင်ငံများအသင်းအာဆီယံနိုင်ငံကြီးဝင်ကြီးများအထူးအစည်းအဝေးကိုယခုတတိယပတ်အောက်တိုဘာလ28ရက်နေ့အင်ဒိုနီးရှားနိုင်ငံမှာကျင်းပမှာဖြစ်ကြောင်းကမ္ဘောဒီးယားနိုင်ငံကြီးဝင်ကြီးဌာနကအောက်တိုဘာလ23ရက်နေ့မှာကြေညာခဲ့ပါတယ်။လက်ရှိအာဆီယံအသင်းအလှည့်ကျဥက္ကဋ္ဌမှာကမ္ဘောဒီးယားဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့ရှိအာဆီယံအသွေးအေးမှုချုပ်ရုံးမှာကျင်းပမယ်အဆိုပါအထူးအစည်းအဝေးမှာမြန်မာစစ်တပ်အုပ်ချုပ်ရေးပိုင်းနဲ့အာဆီယံတို့ယမန်နေ့ကလက်ခံခဲ့ကြတဲ့ငြိမ်းချမ်းရေးသဘောတူညီချက်အချက်၅ချက်ကိုအကောင်အထည်ဖော်ခြင်းကိစ္စလည်းအကျုံးဝင်မှာဖြစ်ကြောင်းကမ္ဘောဒီးယားနိုင်ငံကြီးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူချန်ဆောင်ရီကရိုက်တာသတင်းဌာနကိုပြောကြားခဲ့ပါတယ်ဒေါ်စားစုကြည်ရဲ့ရွေးကောက်ခံအစိုးရကို2022ခုနှစ်ဖေဖော်ဝါရီလမှာမြန်မာတပ်မတော်ကဖြုတ်ချလိုက်ပြီးကတည်းကမြန်မာနိုင်ငံအကြမ်းဖက်မှုတန်လျာထဲမှာတဝဲလဲလဲဖြစ်နေခဲ့ရပါတယ်။ဒေါ်စားစုကြည်အပါအဝင်ထောင်ထဲချီတဲ့တက်ကြွလှုပ်ရှားသူများကိုမြန်မာတပ်မတော်ကဖမ်းဆီးခဲ့ပြီးဆန္ဒပြမှုများနဲ့သဘောထားကွဲလွက်မှုများကိုတွေ့ရက်တန်ရုံနှိမ်နှင်းခဲ့ပါတယ်။ယခုနိုင်ငံကြီးဝန်ကြီးများအစည်းအဝေးဟာလာမယ့်လအာဆီယံထိပ်သီးအစည်းအဝေးမတိုင်မီမြန်မာငြိမ်းချမ်းလုပ်ငန်းစဉ်များကိုဘလို့တော့အပြေးဆောင်ရမလဲဆိုတဲ့အကြံပြုချက်များရရှိစေရန်ကြိုးပမ်းတော့မှာဖြစ်ကြောင်းချန်ဆောင်တို့ကရိုက်တာသတင်းဌာနတို့မက်ဆေ့ချ်စာတာရေးပို့ပြီးဆက်လက်ပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံဟာငြိမ်းချမ်းရေးအတွက်ကြိုးပမ်းနေတယ်လို့ဆိုရှိတော့လဲဆယ်နိုင်ငံစုစည်းထားတဲ့အာဆီယံအဖွဲ့ဝင်နိုင်ငံချို့ဟာအဆိုပါကြိုးပမ်းမှုနဲ့အကောင်အထည်ဖော်မှုမှာတိုးတက်ခြင်းမတွေ့ရတာကြောင့်ပုံမစိတ်မရှိဖြစ်လာခဲ့ကြပါတယ်။အဲ့ဒီလိုစိတ်မရှိကြတဲ့အကြောင်းများထဲမှာနိုင်ငံရေးပြန်ပယ်များနဲ့ထိတွေ့ဆက်ဆံမှုကင်းမခြင်းနဲ့ရန်လိုတိုက်ခိုက်မှုများမရပ်တန့်ခြင်းတို့လည်းပါဝင်ပါတယ်။မြန်မာငြိမ်းချမ်းရေးသဘောတူညီချက်အချက်၅ချက်ဟာလက်ရှိအသက်ဝင်နေမှုရှိသေးသလားဆိုတဲ့မေးခွန်းကိုအာဆီယံကလာမယ့်နိုဝင်ဘာလမှာဆုံးဖြတ်ချရန်လိုအပ်ကြောင်းမလေးရှားနိုင်ငံကြီးဝန်ကြီးဆိုင်ဖိုတင်အဘာဒူလာကယခင်လကပြောကြားခဲ့ပြီးဖြစ်ပါတယ်။ပြည်ထောင်နိုင်ငံရဲ့အနာရကွန်ဆာဗေးတစ်ပါတီခေါင်းဆောင်နေရာအတွက်ရှင်ပြန်ရမှာဝန်ကြီးချုပ်ဟောင်းဘော်ရစ်ဂျွန်ဆန်ပယ်ချခံရပြီးတဲ့နောက်ပြည်ထောင်ဝန်ကြီးချုပ်အဖြစ်ရီရှိဆန်နဲ့အားကောင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ပြည်ထောင်နိုင်ငံအားလိုက်ကွန်ဆာဗေးတစ်ပါတီရဲ့ခေါင်းဆောင်နေရာအတွက်ရှင်ပြန်ရမှာအော်တိုဘားလ23ရက်နေ့ကဝရီဂျွန်ဆန်ထွက်ခွာခဲ့ရပြီးနောက်ဝန်ကြီးချုပ်အသစ်ဖြစ်ရီရှိဆန်နဲ့အားကောင်းလာခဲ့ကြောင်းရိုက်တာသတင်းပုဒ်တွင်တွေ့ရပါတယ်။နောက်ဆုံးအချက်မဲပေးရန်အတွက်ရီရှိဆန်နဲ့ပေါ်လုံလောက်တဲ့ထောက်ခံမှုများရရှိခဲ့တော့လဲတိုင်းပြည်နယ်ကွန်ဆာဗေးတစ်ပါတီတို့ကဒစိတဝါနဲ့ရှိကြဖို့လိုအပ်ကြောင်းသူမှတင်နာလည်လာခဲ့ပါတယ်။ဝရီဂျွန်ဆန်ရဲ့လစ်စထရက်နေရာလိုအစားထိုးရန်အတွက်ဝင်ရောက်ရှင်မြန်ရန်လွှတ်တော်အမတ်ဆုစုပေါင်း100ဦးရဲ့ထောက်ခံမှုကိုမျှော်လင့်ကာကာရေဘီယံပင်လယ်ဒေသမှာအပန်းဖြေနေရမှာအင်္ဂလန်ရှိသူ့ရဲ့နေအိမ်ကိုအပြေးလွှတ်ပြန်လာခဲ့ပါတယ်။လက်ရှိခွန်ကြီးချုပ်လစ်စထရက်ဟာမြေနိုင်ငံရဲ့ရှုပ်ထွေးများစွာကြောင့်ယာတူးမှနှုတ်ထွက်ရန်စိတ်ဆော်ခြင်းခံခဲ့ရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလကဝရီဂျွန်ဆန်နှုတ်ထွက်သွားပြီးလစ်လက်နေခဲ့တဲ့ဝင်ကြီးချုပ်နေရာကို Trust ကအစားထိုးတာဝန်ယူခဲ့ပါတယ်။တကယ်လို့လွှတ်တော်အမတ်102ဦးရဲ့ကြောတောင်းနောက်ခံပေးမှုကိုအာမခံနိုင်ခဲ့ပါကဘော်ရစ်ဂျွန်ဆန်တရားလန်ဒန်မြို့မှတ်တဆက်ဒေါင်းလေးလမ်းရှိဝင်းရုပ်နေနေရုံခန့်တို့လက်ကြောပြန်ရောက်ရှိနိုင်မှာဖြစ်ပါတယ်။ကျွန်တော်စီကိုကန်လန်းဆရာတွေအများကြီးရောက်လာတယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါပေမဲ့ဒီလိုကန်လန်းဆရာတွေတင့်တော်တဲ့အချိန်မဟုတ်ပါဘူးလို့ကျွန်တော်စိုးရိမ်မိပါတယ်လို့ဘော်ရစ်ဂျွန်ဆန်ကအော်တိုဘားလ23ရက်နေ့နောက်ပိုင်းတွင်ပြောကြားခဲ့ပါတယ်။ဝင်းကြီးချုပ်ဟောင်းဘော်ရစ်ဂျွန်ဆန်ဟာကွန်ဆာဗေးတစ်လွှတ်တော်အမတ်60အောက်တာရှိတဲ့လူထုထောက်ခံမှုကိုအော်တိုဘားလ23ရက်နေ့ကရယူခဲ့ပါတယ်။ဆန်နာပေါ်ထောက်ခံမှု150နေပါရဲ့ထောက်ဝအောက်တွင်တာဂျွန်ဆန်ရရှိခဲ့ခြင်းလည်းဖြစ်ပါတယ်။ဗီဒီယိုငွေကြေးဖြစ်တဲ့စတာလင်မောင်ရဲ့တန်ဖိုးဟာအာရှဒေသမှာအစောပိုင်းကုန်နှုတ်မှုများမှာတော့ဒေါ်လာနဲ့နှိုင်းယှဉ်ပါကထောက်ဝကျော်မြင့်တက်ခဲ့ပါတယ်။ဂျွန်ဆန်ရဲ့ထောက်ဝပြောကြားချက်များအရသူရဲ့အဓိကပြိုင်ပွဲဖြစ်တဲ့အသက်42နှစ်အရွယ်ရှိဗန်လာရေးစင်မြင့်ရရှိဟောင်းရီရှိဆန်နာဟာအော်တိုဘားလ24ရက်နေ့ကဝန်ကြီးချုပ်ဖြစ်ရန်လာလာကောင်းနေပါတယ်။တကယ်လို့ရီရှိဆန်နာဟာဝန်ကြီးချုပ်ရာထူးရဲ့အတီးပြုခန့်အပ်ခံရပါကရခိုင်လကငွေကြေးစိတ်ဝတ်မတည်ငြိမ်ဖြစ်စေခဲ့တဲ့စီးပွားရေးစီစဉ်တဲ့ကြောင့်ရာထူးမှနှုတ်ထွက်ရင်အတင်းကျပ်ဖိအားပေးခံရလို့ trust ရဲ့နေရာကိုအစားထိုးနိုင်မှာဖြစ်ပါတယ်။လက်ရှိစီးမင်းများအရကွန်ဆာဗေးတစ်လွှတ်တော်အမတ်တရားရဲ့ကြောထောက်နှောက်ခံအားပေးထောက်ခံမှုရရှိခဲ့ပါကပါတီကောင်းဆောင်နေရာဝင်ရောက်ရှင်မြိုင်နဲ့ကိုစလဲလောင်းတူဦးတာအော်တိုဘားလ14ရက်နေ့ကဝန်ကြီးချုပ်အဖြစ်ခန့်အပ်ခံရမှာဖြစ်ကြောင်းရိုက်တာကရေးသားထားပါတယ်။ရန်တိုင်းတင်ဆက်နိုင်ရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အကားစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။
ချက်စီးအသင်းနဲ့ပွဲမှာရရှိခဲ့တဲ့တန်ရာကြောင့် United အသင်းကစားသမားဗာရန်ဟာကမ္ဘာဖလားမတိုင်ခင်ကစားမဲ့ United အသင်းရဲ့ပွဲစဉ်တွေမှာပါဝင်ကစားနိုင်တော့မှာမဟုတ်ပါဘူး။သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်။ United အသင်းကစားသမားဗာရန်ဟာချက်စီးအသင်းနဲ့ပွဲမှာရရှိခဲ့တဲ့တန်ရာကြောင့်ကမ္ဘာဖလားပြိုင်ပွဲမတိုင်ခင်ကစားမဲ့ United အသင်းရဲ့ပွဲစဉ်တွေမှာပါဝင်ကစားပေးနိုင်မှာမရှိဘူးလို့နိုင်ငံတကာသတင်းတွေကဖော်ပြနေကြပါတယ်။ချက်စီးအသင်းနဲ့ပွဲမှာရခဲ့တဲ့တန်ရာကို MRI scan ဖတ်ဆင်းမှုတွေပြုလုပ်ပြီးမှဖာရန်ဟာတကောက်ကျောတန်ရာရခဲ့တာဖြစ်ပြီးသုံးပတ်ကနေ၄ပတ်အထိအားယူရတော့မှာပါဖာရန်ရဲ့တန်ရာအခြေအနေမပြေနံတာကြောင့်ကမ္ဘာဖလားပြိုင်ပွဲမှာပါဝင်ကစားခြင်းနဲ့သူ့ရဲ့မျှော်လင့်ချက်တွေကိုထိခိုက်နိုင်မှာမရှိပါဘူးရီယန်နောက်ခံလူဟောင်းဟာကြန့်ခိုင်မှုပိုင်းကြောင့်ပြင်သစ်အသင်းရဲ့ကမ္ဘာဖလားပြိုင်ပွဲအဖွင့်ပွဲမှာတော့ပါဝင်နိုင်မှုမတိကျဘူးလို့ပြင်သစ်သတင်းဌာနတွေကဖော်ပြထားပါတယ်ကမ္ဘာဖလားပြိုင်ပွဲမှာပြင်သစ်အသင်းလူစင်းရင်ကိုနိုဝင်ဘာလ9ရက်မှာထုတ်ပြန်မှာဖြစ်ပေမဲ့ပြိုင်ပွဲဝင်နိုင်ငံတွေဟာပထမပွဲမကစားခင်တရက်အလိုထိတန်ရာရကစားသမားတွေကိုနေရာမှာအစားထိုးနိုင်ပါတယ်။ဗာရန်ရဲ့တန်ရာအခြေအနေက United နဲ့နီးပြအရစ်တန်ဟန်အတောတော့ကြီးမားတဲ့ထိုးနှက်ချက်ဖြစ်ခဲ့ပါတယ်။ပြင်သစ်လက်ရေးစင်ဟာဒီအသည့် United အသင်းရဲ့ခန်းစစ်ပိုင်မှာ Martinez နဲ့အတွဲညီကခြေစွမ်းပြသနေပါတယ်။ United အသင်းဟာကမ္ဘာဖလားပြိုင်ပွဲမတိုင်ခင်မှာ Europa League 2ပွဲ၊ Premier League 3ပွဲနဲ့ Carabao Cup 2ပွဲရှင်မြေရမှာဖြစ်ပြီးဒီပွဲတွေကိုဗာရန်ပါဝင်နိုင်တော့မှာမဟုတ်ပါဘူး။ဗာရန်ဟာ United အသင်းကိုရရှိလာကြတဲ့ကတန်ရာတွေကြောင့်မကြာခဏဆိုသလိုအားယူနေရတာပါ။ကရှိအချင်းယူနိုက်တက်အသင်းဘဟုခံစစ်ပိုင်မှာလင်ဒီလော့ရှင်နေတယ်လို့အသင်းကောင်းဆောင်မကွာရကလည်းဒိုင်ယာကလည်းပြန်လည်တက်တာလာပြီဖြစ်ပါတယ်။ပရီးမီးယားလီဂ်အမှတ်ပေးစရာအဆင့်6နေရာမှာရည်တည်နေတဲ့ယူနိုက်တက်အသင်းဟာခြားရက်မှာယူရိုပါလိဘွဲစဉ်အဖြစ်ရှရစ်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပြီးပရီးမီးယားလီဂ်ဘွဲစဉ်အဖြစ်ဝက်ဆန်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။စီအန်အိုင်သတင်းဌာနရဲ့အောက်တိုဘာလ24ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးရတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအားလုံးစိတ်ချမ်းသာကိုကျန်းမာကြပါစေရှင်။